ဝင်လာပါတို့မိတ်ဆွေကြီးရမကာကိုတေးသွားနဲ့မြည်ကျုပ်တို့နဲ့တောက်စားရင်ပင်လေပြင်းဇလန်းတစ်ပုတ်ပြောပြမယ်နားဆင်ကြည့်တစ်ခေါက်ကတို့ရွက်လွင်ခဲ့ကြလိုင်းကျန်လို့လာမိုက်တဲ့ညာရှေ့ဆက်ဖို့မဖြစ်တော့လို့ရေပြင်ကိုကြောက်စုချပိတ်ဆက်ဖို့ကန့်ကက်လာရကြောင်တော့ချင်းပြူလော်လော်ရဲ့တန်တွေကိုပေါက်ပြေးတော့ရှိမောမြူတူတန်တွေငါနာမကြသာအိမ်မလားကေလားမီးအောင်မငါလည်းနိုးလားကခုံးလေးလူတွေဟာမျက်စိရှိမှစိတ်ဝင်မပြောရီကူးသက်ကတေကောင်ခဏကိုဝိုင်းဖဲလို့စားတောက်နေကြအင်းရီတော်ဆယ်နိုင်အောင်ထိတ်လန့်နဲ့ပြေးထွက်ခဲ့ရ